ရိသတ်ကြီးအားလုံးပဲမင်္ဂလာပါကျွန်တော်တို့ရန်ကုန် Insight Channel ကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ website ထဲမှာကြော်ညာဘယ်လိုထည့်ရမလဲဆိုတာကိုပြောပြပေးပါမယ်အရင်ဆုံးအထဲဝင်ပါပြီးရနဲ့ pop-up ကိုနှိပ်လိုက်ပါအဲ့ဒီမှာကျွန်တော်တို့ contract ရေးပါမယ်ကိုတကယ်ကြော်ညာထည့်ခြင်းရင်တော့တိတိကျကျရေးပေးပါကျွန်တော်ကတော့အကြမ်းပဲရေးပြပါမယ်ပြီးရင်ပုံလေးထည့်ပေးလိုက်ပါပုံမဟုတ်ဘဲနဲ့ဗီဒီယိုထည့်ခြင်းလည်းရပါတယ်ပြီးရနဲ့ delay in second ကိုတွေးရပါလိမ့်မယ်အဲ့ဒါကကိုယ့်ကြော်ညာကို website ထဲဝင်ခြင်းဘယ်နဲ့ second လောက်ကြာမှပြသမလဲဆိုတာပါကျွန်တော်ကတော့9လို့ပဲရေးပေးပါမယ်ပြီးရင်တော့စီးလိုက်ပါwebsite ထဲကိုဝင်ကြည့်ကြမယ်ဒါပေမဲ့ကျွန်တော်တို့တွေကြော်ညာမကြလာသေးပါဘူးအဲ့ဒါကိုဖြည့်ရှင်းဖို့ add ထဲပြန်ဝင်ပါမယ်ပြီးရနဲ့ pop add ထဲကိုပြန်သွားပါမယ် edit ဆိုတဲ့ခလုတ်လေးကိုဖွင့်ပေးပါအဲ့ဒါဆိုရပါပြီ website ထဲပြန်ဝင်ကြည့်ပါမယ်ဒါဆိုကျွန်တော်တို့ရဲ့ကြော်ညာလေးကြာလာပါပြီဟုတ်ကဲ့ပါဒီနေ့အကြောင်းအရာလေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ